မင်္ဂလာပါခင်ဗျာခုဒါကတော့ DPP ရဲ့ two season ရွေးကောက်ပွဲအတွက်ရွေတဲ့ two ရုပ်သံလွှင့် season ဖြစ်ပါတယ်ဒီကနေ့ season ကတော့အခု season ကတော့မြန်မာနိုင်ငံအနှံပြားကနေပြီးတော့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ပြောစရာရှိရင်ဒဇုံတစ်ခုပြဿနာရှိရင်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့အများနဲ့သက်ဆိုင်တဲ့ပြောပြစရာတွေမဲဆန္ဒမဲတဲ့ကိစ္စဆန္ဒမဲပေးဦးပေးနီးနားလဲတာနားမလဲတာဇဝေဇဝဖြစ်တာကအစဒီရွေးကောက်ပွဲနဲ့ပတ်သက်တဲ့အခက်အခဲတွေရှိခဲ့ရင်အများသိတဲ့နာတွေကိုတင်ပြပေးဖို့အတွက်ရည်ရွယ်တဲ့အစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်အတွက်ဒီမြန်မာနိုင်ငံနှံပြားကဒီဖုံးဆက်ပြီးတော့အကြောင်းကြားပြောဆိုလာတာတွေကိုပြန်ပြီးတော့ဖြေချပေးဖို့လဲဒီမဲဒီရွေးကောက်ပွဲပညာပေးအစီအစဉ်တွေကိုလှုပ်ဆောင်နေတဲ့ဒီ Wave မြန်မာကကိုရာဂူမြင်းမြင့်ကိုလည်းကျွန်တော်တို့စတူဒီယိုထဲမှာဖိတ်ခေါ်ထားပါတယ်ကိုရာဂူနေမြင့်ကျေးဇူးတင်ပါတယ်ခင်ဗျာကိုလိုကျေးဇူးပါရပါဟုတ်ကဲ့ဆိုတော့လေအခုကျွန်တော်တို့ဒီတယ်လီဖုန်းတွေအခုတောက်တောက်ရှောက်ပါတယ်ဒီဖုန်းဆိုရင်3912996444ပေါ့နော်ဒီဖုန်းကိုမနေ့ကစပြီးတော့တောက်ရှောက်ခေါ်တဲ့နေကြားရပါတယ်ဟုတ်ကဲ့အဲ့ဒီမှာကျွန်တော်အများဆုံးကြားနေရတာပေါ့နော်အများဆုံးကြားတာမဲဆန္ဒစီးရင်ပါမပါဘူးโอเคเมเบกุนไม่ရှိတော့ဘူးလားဆိုပြီးအဲ့လို vulnerable ဖြစ်နေကြတာโอเคဘယ်လိုကြံပေးမလဲသူတို့အသေးကြလားတကူကတော့မဲဆန္ဒအခုဒီလာမဲ့ရွေးကောက်ပွဲမှာရှေ့ရက်နေ့ရွေးကောက်ပွဲမှာမဲထဲမဲ့သူဒီတေကြလားတကူကတော့မဲဆန္ဒရှင်စင်းထဲမှာကိုနာမဲ့ပါမသာလေမဲပေးခွင့်ရမယ်မဲဆန္ဒရှင်စင်းထဲမှာကိုနာမဲ့မပါဘူးဆိုရင်တော့မဲပေးခွင့်ရတော့သူမရတော့ဆိုတော့ဆိုတော့ဘက်ကမဲစင်းထဲမှာပါတီဖြစ်စင်ပါတီဖြစ်စင်ID ကပြရှိမယ်ဆိုလို့ရှင်မဲပေးခွင့်ရမယ်ဆိုတော့သတင်းလေးထွက်လိုက်ပြီဟုတ်တယ်အဲ့လိုသတင်းတွေကတော့အများကြီးထွက်တယ်ဒီနေ့မနေ့ထီတောင်ကျွန်တော်တချို့အဲဆိုရှယ်မီဒီယာတွေမှာတွေ့နေရကြားနေရတယ်ဒါပေမဲ့တကယ်တေချာတော့ရွေးကောက်ပွဲပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြောထားတာတော့မဲဆန္ဒရှင်စီးရင်ထဲမှာကိုနာမည်ပါမသာလေးမဲပေးခွင့်ရမယ်အကဲကိုနာမည်ပါတယ်ပါရဲ့သားနဲ့ကိုနာမည်ကနည်းနည်းလေးနာမည်မှားနေတာဖြစ်ဖြစ်ကိုယ့်ရဲ့မွေးတက်ကလေးမှားနေတာဖြစ်ဖြစ်ဒါမပုံနေလေးမှားနေတာဆိုလည်းပြဿနာမရှိအရာရတယ်အဓိကမဲဆန္ဒရှင်စီးထဲမှာမဲဆန္ဒရှင်စီးရင်ထဲမှာကိုနာမည်ပါရင်မပုံနေမရှိရင်တော့မှရတယ်ကိုမှရှိတယ်လိုင်စင်ပြစ်ចောင်းသားကပ်ပြစ်တခုဒါမှမဟုတ်တော့ဘာကတ်မှမရှိဘူးဆိုရင်တော့မှလဲယုံမှုကထောက်ခံပေးကွာမဲထည့်လို့ရတယ်ပေါ့နော်ဟုတ်ကဲ့နောက်တစ်ခါအခုကျွန်တော်တို့ဒီမေးလာတဲ့သူတွေကတချို့မေးတာကကျွန်တော်မဲစင်မှာပါတယ်ဆိုရင်မဲဆန္ဒရှင်တက်တီကန်ဟုတ်ကဲ့လက်မှတ်လားဟုတ်ကဲ့တက်တီကန်တက်တီကန်ကပ်ပြားပေါ့နော်ဟုတ်ကဲ့တက်တီကန်ကပ်ပြားပျောက်သွားရင်ဘယ်လိုလုပ်မလဲတက်တေကံကပြပျောက်သွားရင်သူမဲပေးခွင့်ရပါလေရှိရတယ်သူကဥမာဒီမတ်ပုံတက်တေကံကပြကိုတော့မထုတ်ဘဲနဲ့မတ်ပုံနေတစ်ခုတည်းကင်ပြီးသွားပြီးတော့မဲသွားထည့်ယူလဲရတယ်ရမယ်ဒါပေမဲ့တက်တေကံကသွားထုတ်တာဒီဘာကောင်းလဲဆိုတော့တက်တေကံကပြကိုကျိုးသွားထုတ်လိုက်တဲ့ကြောင့်ကိုကဘယ်မဲယုံမှာမဲပေးရမလဲကိုရဲ့မဲစင်းရင်းမှာရှိတယ်ကိုရဲ့မဲစင်းနမတ်ကဘလောက်လဲအဲ့ဒါတွေတည်တော့ကိုကမဲယုံနေရောက်တဲ့အချိန်မှာကိုနာမဲကိုရှာပြီးမဲပြထုတ်တဲ့ညဉ့်လွယ်ညံ့နေပေါ့နော်အဲ့တော့ကျိုးထုတ်တာတဲ့တော့ကိုရဲ့နမတ်ကိုကျိုးသိရတယ်အကယ်ကိုကတက်တေကံကမထုတ်မိဘူးဆိုရင်ကိုနမတ်ကိုကိုသိဖို့အတွက်မဲသွားထဲမဲနေမဲယုံအရှိမှာကိုယ့်မဲစင်းကိုပြန်လန်ရှာပြီးကိုယ့်မဲစင်းရဲ့နမတ်ကိုပြန်မှတ်ပြီးအထဲထဲကိုပြောရမှာပေါ့နော်ကြိုထုတ်တာတော့အဲ့ဒါရှာစရာမလိုတော့တိုင်းပြီးတော့ထည့်ဦးမယ်ပေါ့အဲ့နောက်တစ်ခါကျွန်တော်တို့ဒီမှာဖုန်းနဲ့လာပြောရတဲ့ထဲမှာလဲဟိုချိုးပြောကြတယ်လူ200ပဲမဲဆန္ဒရှင်200ကျော်ပဲရှိမဲ့နေရမှာတဲ့ဟုတ်ကဲ့နော်မဲဆန္ဒရှင် 9,000 ကျော်စင်းထွက်လာတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါကြတော့ဗာကိုလို့ဒီအဲ့ဒါကြတော့ကျွန်တော်သိတာအဲ့ဒါကြတော့ဒီကျွန်တော်တို့ကော်မရှင်နဲ့တွေ့တဲ့ဥစ္စာမှလည်းသိတယ်ဗာတချို့ကကြတော့ဗာဖြစ်ရဲဆိုတော့သူကဒီapply through ဆိုတာ software ပေါ့နော် software အမှားကြောင့်ဖြစ်တာပေါ့နော်ဒါပေမဲ့တေချာတကူကတော့မဲဆန္ဒရှင်200ရှိတဲ့နေရာမှာဟိုမဲဆန္ဒရှင်200ရှိတဲ့နေရာမှာ900ဖြစ်လာတယ်လို့ပြောဆိုရင်တော့တေချာတကူကအမရေကောက်ဝဲကိုစောက်ကြည့်နေတဲ့လူတွေလည်းရှိတယ်ကိုယ်စလေတွေလည်းရှိကြတယ်သူကစီးရင်တိုင်းပဲသွားမှာတော့တေချာပါတယ်ဟုတ်ကဲ့နောက်ဒီကိုရာဂူနေမြင်တို့ဒီ wave မြန်မာဟုတ်ကဲ့နော်ဗုဒ္ဓဗုဒ္ဓ education ပေါ့နော်မဲဆန္ဒရှင်အသိပညာပေးဟုတ်ကဲ့လုပ်နေတာဆိုတော့အခုနောက်ဒီဖုံးဆက်ပြီးတော့မေးလာမယ့်သူတွေလည်းဖြည့်ပေးပါဦးဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်တစ်ခုကကျွန်တော်တို့ပြီးခဲ့တဲ့စောစောလေးရပဲခေါ်တဲ့ဖုံးခေါ်တဲ့မှာတစ်ခုကြားလိုက်ရတာရှိသေးတယ်ဆိုတော့ဟိုကမဲဆန္ဒရှင်တက်တေကန်လက်မှတ်လားဟုတ်ကဲ့ဆာပြောကိုနံပါတ်2နံပါတ်ကဒီနံပါတ်ပဲဟုတ်ကဲ့ကပ်ပြားနှစ်ပြားရတဲ့သူသုံးပြားထွက်တဲ့သူတွေအဲ့ဒါကြတော့ဘာကြောင့်ဖြစ်တာလို့ထင်တယ်လို့အမှားဖြစ်သွားတာအဲ့အဲ့ဒါကြတော့သူရှိတယ်ကွာဘာလို့တချို့ကျွန်တော်လည်းကြားနေရတယ်သိရမလားတချို့ကဘာလို့ဆိုမဲကျွန်တော်ကနှက်ကက်ရတယ်လို့သမတုံးကအဲ့တချို့ကကြတော့မှားတာဖြစ်နေတယ်ဒါမှားတာဘယ်လိုမှားတာဖြစ်လဲဆိုတော့သူကိုယ်တိုင်ဟိုဒီဖြည့်တဲ့လူတွေမှားတာရှိနေတယ်ဟိုတချို့မဲစားပြတယ်ကျွန်တော်အဲ့တက်တည်ကက်ထိုးနေမှာဘာသူတွေနာမည်မှားနေတာတွေမဲယုံနာမည်နေရမှာကျွန်တော်ကလည်းကျွန်တော်ရှိမှာအဲ့ကက်လည်းရှိပါတယ်မဲယုံနာမည်1တို့2တို့ရဲမနေမှာရေးတဲ့လူကတင့်နေမှာမားတွေကြားတွေရေးမိတာတွေရှိတယ်လို့ပြောတော့အဲ့လိုမှားရတာရှိတယ်တချို့အဲ့ရစာရဲမှာရေးပေးတဲ့အမားတွေရှိတယ်ဒါပေမဲ့အဲ့တက်တည်ကက်ရှိုံနဲ့သူက
ဟိုနှစ်ကြိမ်ထဲလို့လည်းမရအောင်ကန့်သက်ထားတာရှိတယ်။ဘာကြောင့်လဲဆိုဘလို့ကန့်သက်တာလဲဆိုတော့တေချာတကွာတော့မဲဆဲမှာကိုယ်နာမည်ပါရင်အဲ့တတိကံကကိုဘဲသူဘဲဝါဆိုတာပြဖို့တက်တက်တက်လေးပဲသိရမလား။အဲ့အောက်ကိုပြပြီးသူအဲ့ယူဆောက်ကိုကတ်ကိုယူပြီးတော့သူကကြိမ်ထဲမယ်။နောက်တစ်ကြိမ်ပြန်လာပြီးနောက်တစ်ကြိမ်ထဲမယ်ဆိုလုံးလို့မရအောင်။ဘာလို့လဲဆိုတော့မင်တိုးလိုက်ပြီ။မင်တိုးလိုက်တော့အဲ့မင်ကဘဲဘဲလက်သားမတိုးလိုက်တဲ့မင်သည်နှစ်ပတ်တိခံတယ်။နောက်တစ်ကြိမ်ထပ်ထည့်လို့မရတော့ဘူးပေါ့နော်။ဟုတ်ကဲ့။မင်းဟာလွယ်တကူဖြတ်လို့မရတယ်လွယ်တူဖြတ်လို့မရတဲ့မင်းဖြစ်တယ်အဲ့တော့အဲ့မင်ကကိုယ့်လက်ထဲမှာဘဘက်လက်သားမှာသူကမင်းကိုတွ့ရမှာလေပြက်နေမှာပြီပေါ့နော်ပြက်နေတခုမှာပြီပြက်နေတော့တခုမှာဖြတ်လို့ရတယ်ဆိုရင်ဖြတ်လို့ရတယ်သူကဒါပေမဲ့အဲ့တေကြတော့အဲ့မင်ကတော့သူကသူကရွေးကောက်ရေးကော်မရှင်ကလည်းပြောထားတယ်ပညာရှင်ကလည်းသူစမ်းသက်ထားတယ်ပေါ့နော်အဲ့မင်ကအလွန်ဆုံးနှစ်ပတ်လောက်တည်းကိုသူကခံတယ်တကယ်လို့အဲ့မင်မတော့ခင်မှာတော့ဘယ်တော့အဲ့လိုခေါင်းလင်းစီလိုမျိုးစီးပြီးပဲပေးနေမှာဆိုရင်ဟမ်မရပါဘူးမင်းအမင်ကဆွဲကိုဆွဲတယ်သူကလက်သေးချားသေးတယ်ဝင်သွားတာမင်းကဟုတ်ပြီဟုတ်ပြီကျွန်တော်တို့အခုမဲဆန္ဒရှင်တွေတပီလုံးကမဲဆန္ဒရှင်တွေကအခက်ခဲဖြစ်ခဲ့ရင်နော်ထူးထူးခြားခြားဖြစ်ခဲ့ရင်သတင်းပို့ဖို့အတွက်ဒီတယ်လီဖုန်းကိုနော်ခေါ်လာခဲ့ရင်အခုရောက်ခုဖြစ်ပြီပေါ့ဟုတ်ကဲ့ပါအခုနဒီတချို့မဲဆန္ဒရှင်တွေကျွန်တော်တို့မေးတယ်ထမအဲ့ပယ်မဲဖြစ်မှာဘယ်လိုဖြစ်နေကြလဲဘယ်လိုချိန်နေမှာပယ်မဲဖြစ်နေလဲအဲ့အဲ့ဟိုတချို့တွေကတော့ဟိုတချို့ကတော့ဒီလူမှုဖွဲ့စည်းရေး civil society တော်တော်များများတော့လိုက်ပြီးတော့အဲ့အရာတွေလိုက်ပြီးတော့တင် जा ပေးနေပြရနေရရှိတယ်ပြီးတော့နောက်ဒီသတင်းဌာနတွေကနေလည်းတောက်လျှောက်လာနေရရှိတယ်ဟိုဒီ social media မှာလည်းလာနေရရှိတယ်အဲ့အရာတွေနဲ့ထိတွေ့တဲ့လူကတော့တချို့တွေကတိနေလောက်ပြီးပေါ့နော်ဒါပေမဲ့လုံးဝမသိရင်လည်းပြဿနာမရှိဘူးမဲယုံသွားရင်မဲယုံရဲ့အပြင်မှာနမူနာပုံစံလေးတွေကပ်ပြထားမယ်ဘယ်လိုအမျိုးအစားတွေခိုင်လုံမယ်ဘယ်လိုအမျိုးအစားတွေပယ်မဲဆိုတာရှိတယ်အဲ့တော့တေချာတကူကတော့မဲယုံတဲ့ကိုမသိတဲ့လူကတော့မဲယုံတဲ့ကိုဝင်တော့မယ်ဆိုမဝင်ငင်လေးမှာအပြင်မှာကတ်ထားတဲ့ခိုင်လုံမဲ၈မျိုးနဲ့ပယ်မဲ၁၀မျိုးရှိတယ်အဲ့အရာလေးကိုအရင်ဆုံးကြည့်ပြီးတော့မှဒါလိုမျိုးဒါမျိုးဆိုပယ်မဲဖြစ်သွားမယ်ဆိုမှတ်ထားပြီးတော့မှမဲုံလည်းသွားပြီးမဲပြီးတော့ကိုသိတယ်မှတ်တင်ပါတယ်တခုသူတို့စိတ်တုံးကြိုတင်မဲမှာစိတ်တုံးထူတဲ့နေရာမှာတဲ့အဖုံးကိုအဖွင့်မဲနဲ့ဟုတ်ကဲ့အဖုံးဖုံးထားတယ်တဲ့အဖုံးကိုဖုံးမဲနဲ့စိတ်တုံးထူတဲ့မထင်ဘူးတဲ့ဟုတ်ကဲ့ကိုင်လိုက်ပါဦးဟုတ်ကဲ့ဒါလေးညီပြလိုက်မနော်ဟုတ်ကဲ့မင်းရှိပါခင်ဗျာဟုတ်ကဲ့ညောင်မဲနာညောင်မဲနာဟုတ်သူကျွန်တော်ဇုံနဲ့နည်းနည်းအဖုံးများခင်ဗျာခင်ဗျာเปญမျိုးก็บาเลยครับเนี่ยเนาะยอมเมนาจีว่าตองตองโกตองโกสิกันอ่ะตองโกสิกันโอเคป่ะป่ะกูอะกูบาทูจาบายูกอกเวเนี่ยปัตตานีบาทูจาได้มั้ยสิเลยครับยูกอกเวเนี่ยกิจาเนี่ยป่ะเราแม้กิจานี่เราเดชะจริงก็ว่าครับครับโอเคโอเคป่ะโลโตชิ้นนี้จิ้งฉုပ်ပြောကြည့်ပါล่ะครับครับโอเคเรายีนี้เนี่ยยีนี้เนี่ยโหตะไคจิ้งเดียวก็เลยเอาโฟนนัมเบอร์เนี่ยนามเนี่ยไปได้ครับโอเคโอเคကျွန်တော်ဒီပဲစေကမ်းမြို့နယ်မှာကျွန်တော်တို့မဲပူးပိုင်ဝင်စီရသားနဲ့ကျွန်တော်တို့အပေါ်လုံးပြည်ပြည်စုံစုံနဲ့ကျွန်တော်တို့ကျင်ပါတယ်အတင်တော့ကျွန်တော်မဲတွေကျွန်တော်တို့မဲမထည့်ရပါဘူးအဲ့ဒါကိုကျွန်တော်ကျင်ပြခြင်းလို့ပါမဲမထည့်ရဘူးဆိုတာကဆိုလိုတာကအခုမဲဆန္ဒရှင်စည်ရင်မှာနာမည်မပါဘူးလို့ပြောရတာဟုတ်ကဲ့ပါကျွန်တော်ပြည်ညာဝင်းမိသားစု၄ယောက်ကျန်တဲ့မဲသမားတွေလည်းအများကြီးကျန်ကြလာပါတယ်ဆိုလိုတာနဲ့တင်နေဆိုတာကပထမအချိန်ချိန်ရတာဒုတိယအချိန်ချိန်ရတာတွေမှာမဲဆန္ဒရှင်စိမ်းမှာမီမပါလို့ဟုတ်လားမီပါလို့စာတင်ထားတယ်ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့စာတင်ဒီမဲ့တော့ကြမလာဘူးအဲ့လိုဆိုလိုရလားဟုတ်ကဲ့ပါဟုတ်ကဲ့ကိုဟုတ်ကဲ့ဟုတ်ကဲ့အဲ့လိုအချိန်မျိုးကြတော့ကိုရာကိုဒီမျိုးအကြံပေးမလားဒီမှာကျွန်တော်တို့မဲဆန္ဒရှင်ပညာပေးဆောင်ရွက်နေတဲ့ကိုဝေးမြန်မာအဖွဲ့ကကိုရာကိုကျွန်တော်တို့စတူဒီယိုမှာဖိတ်ထားပါတယ်ခင်ဗျသူရှင်းပြပါလိမ့်မယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ကိုကျွန်တော်တို့ဒီကော်မရှင်ကပြောထားတဲ့ဒီမှာဘာပါလဲဆိုတော့အကယ်ကိုကမဲစီးရင်ထဲမှာကိုနာမည်မပါလို့ကိုကပုံစံ၃ခါကြီးနဲ့တွက်လျှောက်ထားတယ်တွက်လျှောက်ထားပြီးရဲ့သားနဲ့တွက်လျှောက်ထားရဲ့သားနဲ့နောက်ဆုံး final မဲစင်းကြလာတဲ့အချိန်မှာကိုနာမည်ကမပါဘူးဆိုရင်အဲ့လျှောက်ထားတဲ့စာရွက်မိတ်လူတွေယူပြီးတော့ကော်မရှင်ရုံးရောက်ွက်ကော်မရှင်ရုံးကိုသွားပြီးတော့တက်တဲ့ကံကရအောင်တွက်ထုတ်ပါဆိုပြီးတော့ပြောထားတယ်အဲ့တက်တဲ့ကံကထုတ်ပြီးပိုင်းမဲထဲလို့ရတယ်လို့ပြောထားတယ်ကိုကလျှောက်ထားရတာနဲ့မဲစင်းထဲမှာမပါရင်ထည့်လို့ရတယ်လို့ပြောထားလျှောက်ထားတဲ့စာရွက်ကနမူနာမိတ်တူရောအခုရှိထားလားဟုတ်ကဲ့ကျွန်တော်ပြောပါမယ်ကျွန်တော်တို့ညောင်မေတာဥစုဇတိဇုံတိနယ်မြေမှာကျွန်တော်ကိုယ်တိုင်ပဲဥပဒေပြီးတော့လိုက်လုပ်ထားပြီးတော့အဲ့ရဲ့မဲအချောစီကျလာတဲ့အချိန်မှာအဲ့ရဲ့မိတ်ဆွေတွေကျွန်တော်တို့ပြန်ပြီးတော့လက်ခံနေတဲ့ထားကြည့်ထားပါတယ်ဟုတ်ကဲ့မဝတ္တကော်မရှင်ကိုလည်းကျွန်တော်တို့ထပ်ပြီးကျင်တော့မဝတ္တကော်မရှင်ကပါပြောလဲဆိုတော့သူကမလုပ်ပြင်နိုင်တော့ဘူးလို့ပြောတယ်ပထမကျတော့ရတယ်လို့လည်းပြောတယ်ဟုတ်ကဲ့ကျွန်တော်၄ရက်နေရနေစပြီးတော့၅ရက်၆ရက်အဲ့ရဲ့အတိုင်းအတာဒီကိုကျွန်တော်လိုက်ပြောပါတယ်ဟုတ်ကဲ့ကျွန်တော်မဲကော်မရှင်နေနဲ့အတူဟုတ်ကဲ့ကျွန်တော်တို့သိထားတာကတော့တော့ဟိုဒီပြီးခဲ့တဲ့ဆယ်လပိုင်း20ရင်းဒီမှာကျွန်တော်တို့ပြည်တော်စုရွေးကောက်ပွဲကော်မရှင်နဲ့ကျွန်တော်တို့ဒီ civil society ပေါ့နော်လူမှုဖွဲ့စည်းတွေနဲ့အစည်းအဝေးလုပ်တဲ့အချိန်မှာဘာပြောထားလဲဆိုတော့အကယ်၍မဲစင်းထဲမှာမပါလို့ကိုကပုံစံ၃ခါကြီးနဲ့ရှောက်ထားတယ်ရှောက်ထားရတဲ့ဇာတ်နဲ့မဲစင်းထဲမှာနောက်ဆုံး final မှာမကြလာဘူးဆိုရင်အဲ့စာရွက်ကိုယူပြီးတော့
ဒီကော်မရှင်ရုံးကိုသွားပြီးတော့တက်သိငံကတော့ထုတ်ပြီးတော့မဲထဲလို့ရတယ်လို့ပြောထားပါတယ်အဲ့တော့အကိုဒီကော်မရှင်အဖွဲ့ခွဲလေးတွေဌာနခွဲလေးတွေအစင်းစင်းထပ်ပြီးတော့ရှောက်ကြည့်ပါကိုရလိမ့်မယ်ကိုကိုကနပြောတဲ့နီးနဲ့ရောစူးစမ်းကြည့်ပြီးပြီလားကျွန်တော်စူးစမ်းကြည့်ပြီးပါပြီကျွန်တော်ဘာလို့စူးစမ်းလဲဆိုတော့ကျွန်တော်တို့ညောင်မေနာကော်မရှင်အဖွဲ့နဲ့မဝတ္တကော်မရှင်ကိုသွားပြီးတော့ကျွန်တော်တို့တင်ပါတယ်အတင်တဲ့အချိန်မှာမဝတ္တကော်မရှင်ပထမရတယ်လို့ပြောတယ်နောက်မရတော့ဘူးလို့ပြောတယ်ပြောတဲ့အခါကျတော့ဒီကော်မရှင်တွေရတယ်မတင်တဲ့လို့တိုင်မဲ့တော့မဲ့အချိန်အောင်ပြောပါတယ်ခင်ဗျာကိုရာဘူးဘလို့ကြံပေးစင်လဲကျွန်တော်ကတော့အဲ့ရကိုတက်ဆိုင်ရာဒီအစင်းစင်ထပ်ပြီးတော့အကြောင်းကြားပြီးတော့ရပုတ်လို့လေလို့တော့ထင်တယ်ဘုရားအချိန်ကတော့တော်တော်ကတ်တော်ကတ်နေပြီအချိန်ကတော့တော်တော်ကတ်နေပြီနော်ဟုတ်တော့ဘာလို့ပြီးအောင်စုရွေးကောက်ပွဲကော်မရှင်ကနေပြီးတော့ကျွန်တော်တို့ပြောတာကဒီရတယ်လို့ပြောထားတယ်အဲ့ဒါကြောင့်လည်းကျွန်တော်မျိုးနယ်ဆိုင်ရာလေရပါတယ်လို့ပထမပြောပြီးတော့အခုမှအနီးကပ်ဘလို့တွေဖြစ်လဲဆိုတာတော့သိရလဲအောင်ကျွန်တော်တို့ထပ်ပြီးတော့အစင်းစင်တန်ရပုတ်လို့လို့ပဲဟုတ်ကဲ့ကိုအခုကြံပေးတဲ့အတိုင်းပဲဆက်ပြီးတော့စူးစမ်းကြည့်ပါဦးခင်ဗျာနော်နောက်ထပ်အစင်းစင်ကိုလေနော်ဟုတ်ကဲ့ကျွန်တော်ကအခုကစူးစမ်းနေကြတာဒီနေ့တရက်ပဲကြည့်ရခါကျွန်တော်ဒါပေါ့ဟုတ်ကဲ့ညရလည်းကားပြင်းနေမယ်နိုင်ငံသားတယောက်ဖြစ်ရတာနဲ့ပုံစံ60ကျောင်းတကျောင်းညင်ညောင်းကပုံစံ3ကကြီးနဲ့တောက်ရတာနဲ့ကျွန်တော်တို့ကမဲပြိုင်ပိုင်ဝင်မရှိဆိုရင်ကျွန်တော်တို့ကနိုင်ငံမဲသားဖြစ်သွားပြီဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါထပ်အနောက်ထပ်အစင်းစင်ကိုဒီသူကိုရာကူကြံပေးတယ်လို့မျိုးဒီ wave မြန်မာကကြံပေးတယ်လို့မျိုးတော့နောက်ထပ်အစင်းစင်ကိုထပ်ပြီးတော့အကျိုးသားကြည့်ပါအောင်ခင်ဗျာပြီးရင် two တကယ်လို့ two ကြောင်းရင်လည်းကျွန်တော်တို့အကြောင်းပြန်ပေးပါအောင်အကြောင်းကြားပေးပါအောင်ခင်ဗျာနော်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့ညမှာတခုလောက်ဟိုပြောနေတာကွာတခုချက်သူကအကဲရှောက်တော့ရှောက်တယ်နော်ဥမာရှောက်တယ်ဆိုတာသူကဒီနေရာမှာတကောင်စင်းနဲ့နေထိုင်တဲ့လူဖြစ်ရတာနေမှာဘာလို့သုံးကကြီးနဲ့ရှောက်လို့ထပ်မပါလောက်ဆိုအဲ့ရအောင်ပြပြီးတော့မဲထဲခွေးရသူရလိမ့်မယ်တချို့ကတော့ဥမာဒီမှာလာပြီးအလုတ်လာလုတ်ကင်နေတဲ့လူတွေရှိတယ်တချို့နေရာမှာလာလုတ်လို့ဒါပေမဲ့သူကရပောင်း180မပြေးဘဲနဲ့ရှောက်ထားလို့180မပြေးလို့မပြေးတာလည်းဖြစ်ကောင်းဖြစ်မယ်အဲ့ဒါလေးရှိတယ်အဲ့တော့သူက180ရပောင်း180ပြေးရတာနဲ့သုံးကကြီးနဲ့6လာပေါ့ကွာဟုတ်6လာပေါ့ဟုတ်ကဲ့6လာဟုတ်တန်းကြီးတယ်နော်ဟုတ်ကဲ့မရှိပါဟုတ်ကဲ့မရှိပါခင်ဗျာ DBB ကပါတရေရောက်ခံဟောလေးဒီကိုနောက်ကိုစင်ကူးမျိုးနေပါခင်ဗျာစင်ကူးမျိုးနေကဟုတ်ကဲ့ပါဟုတ်ကဲ့ရှင်းမရှိသေးပါဘူးဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့တော့အဲ့ဒီမှာပထမညဒီကကြာဟိုလက်ကတရားရတဲ့တဲ့ကြီးမပါဘူးဆိုတော့ဒီကောင်ကလက်မခံဘူးလားအခုဘယ်လိုလုပ်ရမလဲပထမအကြိမ်ဒုတိယအကြိမ်မဲစင်းမှာနာမည်ပါပြီးတော့အခုနောက်ဆုံးချိန်ကြတော့မှမပါတော့ဘူးဖြစ်နေတယ်နော်ဟုတ်ကဲ့ပါလူရှိတယ်ရောရောက်ပြီးပြူလာတယ်ဟိုဘုံနဲ့ဆက်ပြီးလာတယ်ဟုတ်ကဲ့အဲ့ဒါမျိုးကြတော့ဟိုကျွန်တော်တို့ဒီမှာဒီမဲဆန္ဒရှင်အသိပညာပေးလှုပ်ရှားနေတဲ့ပုဂ္ဂိုလ်တရားကျွန်တော်တို့ဖိတ်ထားပါတယ်သူရှင်းပြပါလိမ့်မယ်ခင်ဗျဟုတ်ကဲ့အကိုအဲ့အကြောင်လေအကိုကြောပါပထမဥစ္စာလေးပထမမဲဆင်းမှာဒုတိယမဲဆင်းမှာပါတယ်ဆိုတော့အကိုမှအထောက်ထားလေးတွေရှိလားမသိဘူးကိုဒီမှာလားဟုတ်ကဲ့ကိုရှိတယ်ဟုတ်ကဲ့ဆိုတော့ဓာတ်ပုံလိုက်တာကျွန်တော်ဆိုတာဒီမှာကင်မရာနဲ့ဖြစ်ဖြစ်ဓာတ်ပုံလေးရိုက်ထားတာပဲဖြစ်ဖြစ်ကိုမဲစင်းပါထားတာဘူးပေါ့နော်အဲ့လိုမျိုးလေးဟုတ်ကဲ့နော်အဲ့လိုဟာရှိတယ်ဆိုတော့ကိုအဲ့ဥစ္စာကိုယူပြီးတော့ကော်မရှင်အကိုလမ်းပြီးတော့အကိုသွားပြီးတော့ဟိုတက်တင်ကပြန်ထုတ်လို့ရတယ်ကိုသိလားအဲ့အကိုမရောက်ဆိုရကြေးစင်းလောက်မရောက်ဆိုအကိုမြို့နယ်စင်းလောက်ဒီပြောပေါ့မြို့နယ်စင်းလောက်မရရင်ခရိုင်စင်းလောက်ဒီကိုလိုက်ပြီးတော့အစင်းစင်းစူးစမ်းတင်တယ်ကိုဟုတ်ကဲ့ကျွန်တော်ရကြေးမြို့နယ်ရတော့မရောက်ဘူးဟုတ်ကဲ့အဲ့ဒါဆိုရင်ကိုကျန်ပေးတဲ့အတိုင်းပဲလေကိုကျန်ပေးတဲ့အတိုင်းပဲရှေ့ကကျင်ညာခဲ့တဲ့မဲစင်းနှစ်ခုမှာတုန်းကပါခဲ့တဲ့အထောက်ထားဓာတ်ပုံလေးရိုက်ထားတာမျိုးရှိခဲ့ရင်နောက်အခုရက်ကြီးနဲ့လက်မခံတော့ဘူးဆိုရင်မြို့နယ်ကနေခရိုင်အဲ့လိုအစင်းစင်းလေးစူးစမ်းကြည့်ပေးပါစူးစမ်းပြီးတော့တကယ်လို့ထူးခြားရဆိုရင်ကျွန်တော်တို့ပြန်ပြီးတော့အကြောင်းကြားပေးပါလားခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့အချိန်ကနည်းနေပြီဆိုတော့နော်ဟုတ်ကဲ့နော်ကျေးဇူးပါခင်ဗျဟုတ်ကဲ့ပါခင်ဗျကျေးဇူးတင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျနော်စူးစမ်းပြီးတော့ဟုတ်ကဲ့ပါစူးစမ်းပြီးတော့ကျွန်တော်လည်းအကြောင်းကြားပေးပါဦးနော်ကျေးဇူးပါဟုတ်ကဲ့ဒါပဲနော်ဟုတ်ကဲ့အဲ့တော့တောက်လျှောက်ကျွန်တော်တို့တည်တာတော့ပြီးတော့ယူကောင်းပဲကော်မရှင်ကပြောတာတော့ကွာဟိုသုံးကကြီးနဲ့ရှောက်လိုက်လို့တင်လိုက်လို့ကိုနာမေက finalist တွေမှာမပါလာဘူးဆိုရင်တော့အဲ့ရှောက်ထားတဲ့ဥစ္စာနဲ့သွားပြီးတော့တက်တိကံကထုတ်ပြီးမဲထဲလို့ရတယ်လို့ပြောထားတာကျွန်တော်တို့တွေ့လာတဲ့တွေ့ကြားလာတဲ့ပြောပြလာတဲ့လောက်ဒီမှာမဲဆန္ဒရှင်ကဟိုဒီဖြစ်စဉ်တည်းမှာသူဘာလို့မှမသိတော့တာမျိုးကြီးဖြစ်လာတာတွေ့တဲ့အချိန်ကျွန်တော်တို့တော့မှအခုဘာတွေပြောင်းလဲလိုက်လို့ဆိုတော့မသိတော့ဘူးဖြစ်နေတယ်လို့ဖြစ်နေတယ်အဲ့ဒီအပြင်ကိုကျွန်တော်နောက်တစ်ခုတွေ့ကြားနေတာကကြေးရွာရက်ကြီးလို့နော်ရက်မျိုးကြေးရွာအဆင့်မျိုးနယ်အဆင့်ရက်ွက်အဆင့်ကော်မရှင်တွေကလည်းနားလည်မှုအမျိုးမျိုးဖြစ်နေတယ်အဲ့လိုဖြစ်နေအဲ့လိုပြုံးနေဖြစ်နေကြေးရွာတမျိုးဖြစ်နေတယ်မျိုးတမျိုးကြေးရွာတပုံစံဖြစ်နေတာအဲ့လိုမျိုးဖြစ်နေတာဖြည့်ကြည့်လိုက်ဖြည့်ကြည့်လိုက်ဟုတ်ကဲ့